အားလုံးပဲမင်္ဂလာပါရှင်။ Audio Land Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့ဖျက်ပြပေးမယ့်ဝတ္ထုတူလေးကတော့ဆရာကြီးမြတ်တန်ကျဘာသာပြန်ဆိုထားတဲ့ဩဂုတ်တစေများနဲ့အခြားဝတ္ထုတူများစာအုပ်ထဲကစွန်စားခန်းနဲ့အချစ်ဇလံတစ်ပုဒ်ဆိုတဲ့ဝတ္ထုတူလေးကိုဖျက်ပြပေးသွားမှာပဲဖြစ်ပါတယ်။နားတော်တာဆင်မိကြပါရှင်။စွန်စားခန်းနဲ့အချစ်ဇလံတစ်ပုဒ်အိမ်လုတ်ကလေးပါလေးလေလောက်ပါအောင်ဟုအမေကပြောပြီးသူ့အိတ်ကက်ထဲသို့နိုင်နေပါသည်။ရော့ပိုက်ဆံယူသွားပြီးပဲလော်တော့နည်းနည်းသွားဝယ်ကြည့်စမ်း။လမ်းလေးကောင်းကောင်းသွားနော်ကားကိုလည်းကြည့်ရှာ။ကျွန်တော်ဒီခုံဖနက်ကိုစီးကပကံယူပြီးတချင်းကလေးတအေးအေးဖြင့်ထွက်လာခဲ့ပါသည်။ပဲလော်ဆိုင်တွင်ယူရီပြည့်ကျက်နေသဖြင့်ကျွန်တော်ဒီအတော်ကြာအောင်စောင့်ရပါသည်။ပဲလော်တစ်ချက်ပိုးပေးပါဟုကျွန်တော်ကအတန်ဆူဆူဖြင့်ပြောပါသည်။ပဲလော်လားပဲလော်တော့လားကျွန်တော်ကမဖြေသည့်အခါတွင်ဆိုင်ရှင်ကစိတ်ဆိုးဆိုးဖြင့်ဖဲဖဲဈေးဝယ်သူလာနေတယ်ကျွန်တော်ဒီလူတူတူရှိရင်အဟောက်ခံရသည့်အခါတွင်ရှက်ရှက်ဖြင့်အိမ်ပြန်လာပါသည်ဟေးဘာမှလည်းမပါပါလားဘာလဲလမ်းမှာပဲလော်ရဲ့အကုန်ဖိတ်လာသလားဒါမှမဟုတ်ရင်လည်းပိုက်ဆံပြောက်ခဲ့ပြီလားတော်တော်ခက်တဲ့ကောင်လေးပဲအမေကမိတွန်ပါသည်အမေကလာမှန်းမှမသိပဲဗျပဲလော်လားပဲလော်တော့လားပဲကြော်လားဆိုတာပြောမှမပြောလိုက်တာဟဲ့ကောင်းလေးရဲ့ညီမနဲ့တိုင်းစားနေတာမသိဘူးလားဘယ်သိမလဲအမေကတော်တော်အသုံးမချတဲ့ကောင်းလေးသွားပဲလော်တော့လို့ပြောကျွန်တော်ဒီဈေးဆိုင်သို့ပြန်လာပြီးပြောသည်ဆိုင်ရှင်ကစိတ်မရှိဟန်ဖြင့်မျက်မှောက်ကုပ်သည်ဘာစီနဲ့တုတ်တဲ့ပဲလော်လဲမြေပဲစီနဲ့တုတ်တာလားတန်တွင်စီနဲ့တုတ်တာလားတကြားစီနဲ့တုတ်တာလားကျွန်တော်ဘာမှမဖြေနိုင်ပြန်ပါနောက်မှဈေးဝယ်တွေလာနေတယ်ကွာဖယ်ပေးလိုက်ပါကျွန်တော်တော့ပါပြီးပြန်လာသည်အမေကအံ့အားတင့်နေသည်ဟုတ်တော့ဘာမှလည်းမပါပါလားဘယ်မှလည်းပဲလော်တော့မြေပဲစီနဲ့တုတ်တာလားတန်တွေစီနဲ့တုတ်တာလားတစ်ကြားစီနဲ့တုတ်တာလားအမေကဘာမှတတိကျကျမပြောလိုက်ပဲဗျဟုတ်ကျွန်တော်စိတ်ဆိုးမှန်ဆိုဖြင့်ပြောသည်ဟဲ့ပဲလော်တော့လို့ပြောလိုက်ရင်မြေပဲစီနဲ့တုတ်တာပေါ့ဟဲ့ဒါတော့ကျွန်တော်ဘယ်သိမလဲဗျနင်းတော်တော်အသုံးမကျတဲ့ကောင်လေးဆန်ရှင်ကလည်းဒီလောက်မှနားမလည်ဘူးတည်းလားတော့သွားပြောကြည့်မြေပဲစီနဲ့တုတ်တာလို့ရှက်တယ်ဗျာကျွန်တော်ဒီအိမ်မှခတ်တုတ်တုတ်ထွက်လာခဲ့ကဆိုင်ထဲသို့မရောက်ခင်ကတည်းကမြေပဲစီနဲ့တုတ်တဲ့ပဲလော်တုတ်တဲ့ဦးလေးရေဟုပေါ်ပြောသည်ပိုက်ဆံကိုခုံပေါ်မှာထားဟုဆိုကဆန်ရှင်သည်ပဲလော်ဘုံကိုနှိုက်နေသည်ကျွန်တော်ဒီအိတ်ထဲသို့နှိုက်ကြည့်သည်တို့ရရင်ကျွန်တော်အိတ်ထဲတွင်ပိုက်ဆံကိုရှာမတွေ့တော့အင်းကြီးအိတ်ကက်ကိုအတွင်းအပြန်လှန်ရှာသည့်တိုင်ပိုက်ဆံဆို၍အရေးအယောင်များမမြင်ရဆိုင်ရှင်ကဖဲလော်ကိုစွန့်ကြည့်ဖြင့်ခန့်နေရမှပြန်ချလိုက်သည်ဘာလဲပိုက်ဆံကြကြံရိုက်ခဲ့ပြီလားဘာမှစိတ်မချရပါကလားကွာမပြောက်ပါဘူးဗျာစောစောကတည်းကရှိသေးတာပဲဟုကျွန်တော်ကအောက်တုံငုံရှာရင်ပြောသည်ကဲကဲဇီးဝယ်တွေလာတယ်ကွာသူများကိုအနောက်ရှာမပေးပါနဲ့ကျွန်တော်ဒီဟာလာဟင်းနှင်းဖြစ်နေသောပကံဖြင့်အိမ်သို့ပြန်လာခဲ့ရပြန်သည်ဟုတ်တော့ဘာဖြစ်လာပြန်တာလဲပက်ဆန်ဘာဖြစ်တာလဲကျွန်တော်အိမ်ထဲမှာပက်ဆန်မပါမသွားတာဘာဝယ်စားပစ်လိုက်ပြန်ပြီလဲဖယားဆူရပါစီဗျာဘာမှဝယ်မစားပါဘူးဒါဖြင့်ဘယ်မှာပျောက်ကျရစ်ခဲ့ရလဲကျွန်တော်ဘယ်သိမလဲအမေကညင်ဘာမှဝယ်မစားဘူးဆိုဖယားဆူရစီရဲ့နင်အိတ်ကက်ကပေါက်နေလို့လားမပေါက်ပါဘူးအရင်အခောက်တွေတုန်းကဆိုင်ရှင်ကများပြေးခဲ့သလားမှမသိတာမပြောတတ်ဘူးဟုတ်ချင်ဟုတ်မလားမသိဘူးနင်ဟာဘာမှစိတ်မချရပါလားဟင်စားတယ်ဗျာအမေကရင်ကိုထုသည်သိပါတော့ဟဲ့ကဲကဲနင်ကိုနောက်ထပ်ပတ်စံပေးလိုက်မယ်ဒါပေမဲ့နင်စူဦးတွေကထုတ်ပေးမယ်ဒီတစ်ခါဘာမှမပိုင်ပြန်လိုက်သိပြီတော့မှကျွန်တော်ဒီစားလာပြီဖြစ်တဲ့ဖြင့်ဆိုင်တို့အပြေးထွက်လာခဲ့ပါသည်ဆိုင်သားရောက်ခါနီးလမ်းတောင်အရောက်တွင်ဆိုင်ရှိမှာဟေလာဝါလာအော်ဟစ်နေကြသည့်ကလေးသက်သက်၏အတန်ကိုကြားရသည်ကျွန်တော်သည်ခြေလမ်းတုံသွားကသူတို့စီတို့ဆက်ရောက်သွားသည်သူတို့အနာတို့တွားကြည့်ခြင်းသည်သည်ကျွန်တော်သည်လူအုပ်ထဲသို့တိုးဝင်ဝင်လာခဲ့ရာကျွန်တော်ကိုကြည့်နေသောမျက်လက်စရာကိုတွေ့ရသည်ကျွန်တော်သည်အစာဖြောက်သွားကမျက်လက်ဘဲကိုဝင်ကြည့်နေလိုက်သည်ကျွန်တော်သည်အုတ်ထုတ်ထဲမှတဲ့ဥတွေရုံတွေထွက်လာသည်ကိုကြည့်၍သဘောကျနေသည်ချိုးကနေငွေဖြစ်သွားပုံကိုကြည့်၍အရာအလုံးကိုမေ့နေသည်မျက်လက်စရာကကလေးတွေစီကဖက်ဆန်ကောက်သည့်အခါတွင်ကျွန်တော်သည်နောက်သို့ဆုတ်လိုက်ရင်
ကျွန်တော်မှာပတ်စံမပါဘူးဗျာဟုပြောသည်ညလဲစရာကကျွန်တော်ကိုလိုက်သဖြင့်ကျွန်တော်သည်ချာခနေလက်ကဈေးဆိုင်စီသို့ပြေးလာခဲ့သည်ဦးလီညီဝဲစီနဲ့ပဲလော်တော့တကြက်ပူပေးပါဆန်ရှင်ကတုတ်တုတ်များမလှုပ်ဘဲကျွန်တော်ကိုကြည့်နေသဖြင့်ကျွန်တော်ကနောက်တစ်ခါချက်ပြောသည်ပေးပေးပကံပေးဟုသူကစိတ်ဆိုးမှန်ဆိုဖြင့်ပြောပါသည်ပကံနဲ့ပကံဘဲချန်နေရပါလေညလဲစရာလိုက်တုံးကကြာချင်ရခဲ့သလားမလဲစီအရွေးယူထားလိုက်သလားကျွန်တော်မသိတော့ကောင်းလေးကယူတယ်လို့ပေါ်တယ်လို့နဲ့ကျွန်တော်ဒီပြန်လှဲ့လာကပကံကိုလိုက်ရှာသည်မလဲစီအမှာစောစောကနေရာတွင်မရှိတော့တို့ရာတွင်လမ်းချားကလေးတစ်ခုထဲမှကလေးတွေအော်တန်ကိုကြားသဖြင့်ကျွန်တော်ဒီမလဲဘဲသို့လိုက်လာခဲ့သည်မလဲစီအသည်ကျွန်တော်ကိုမြင်သွားပြီးအော်သည်ဟေးကောင်းလေးမလဲကြီးကဘယ်မလဲနားချင်းပြီလားကျွန်တော်ပကံရောဘေးကပကံလေကျွန်တော်ပကံပြန်ပေးပါဗျစိတ်ညစ်နေရသည့်အထဲတွင်အတန်တစ်ခုကိုကြားလိုက်ရပြန်သည်ကဲကဲလာကြည့်ကြနော်လာကြည့်ကြနောက်တော့လှဲကြည့်လိုက်သည့်အခါတွင်ချောင်းကြီးပေါက်မှကြည့်ရသောအရှိပြဝဲတစ်ခုကိုတွေ့ရသည်ကလေးတွေကအရှိပြဝဲစီသို့သွားကအလှဲကြကြည့်ရန်စောင့်နေကြသည်အရှိပြဝဲပြသူကအထဲတွင်ပါသည့်အကြောင်းအရာများကိုပြောပြနေသည်အဲ့ဒါကလူစွမ်းကောင်းမင်းသားကလေးကအချောဆုံးစီနာမင်းသမီးကလေးကိုကယ်ဆယ်နေတဲ့ပုံကွယ်ကျွန်တော်ဒီမျက်ရည်များကိုတော့လိုက်ပြီးအရှိပြဝဲပြနေသည့်တစ်တာကလေးကိုကြည့်နေမိသည်ကျွန်တော်စိတ်ထဲတွင်ညလက်စရာကို၎င်းပကံကို၎င်းတတိမရတော့ပါကျွန်တော်ဒီလက်ထဲတွင်ရှိသည့်ပတ်စံကိုအရှိပြဝဲပြသူကိုလှမ်းပေးလိုက်ပြီးတစ်တာပေါက်ကလေးထဲသို့ချောင်းကြည့်လိုက်ပါသည်ကျွန်တော်ဘေးကအပေါက်တွင်ကောင်မလေးတစ်ယောက်လည်းရက်ကြည့်နေပါသည်ပြဝဲပြီး၍တတိယလာသည့်အခါတွင်ကျွန်တော်တွင်ပတ်စံရောပကံရောမရှိတော့သည်ကိုကျွန်တော်တတိယလိုက်ပါသည်ငလဲ့စရာကိုလည်းအရေးအယောင်များမမြင်ရတော့ပါတို့ရာတွင်ထိုအရာများသည်ကျွန်တော်စိတ်ထဲတွင်အရေးမကြီးတော့ပြီကျွန်တော်သည်အရေးပြဝဲမှစွန့်စားခံအချင်းနှင့်ရဲရင်မှုတွေကိုမြင်ပြီးအကြီးအကျယ်သဘောကျနေပါသည်ကျွန်တော်သည်ဗိုက်စာသည်ကိုလည်းမိသွားပါပြီအိမ်ပြန်ရောက်လျင်အမေစူပူချင်းမောင်မီကိုလည်းမိသွားပါပြီ။ကျွန်တော်ဒီနောက်တော့အနည်းငယ်ဆုပ်ပြီးထွက်ပြေးလာခဲ့ပါသည်။တခါကငွေတိုင်းနဲ့စော်ဝါးဤရုံးလုပ်ခဲ့သည့်ဥဒတိုင်းဤတစ်ခုပေါ်သို့ခုံတက်လိုက်ပြီးအရှိန်ပြဝဲတဲ့ကစွန်စားကမ်းများကူတာစဉ်းစားနေပါသည်။ကျွန်တော်ဒီရုပ်ရှင်ထဲကလူစိုးကြီးကို၎င်းစေနာမင်းသမီးကလေးကို၎င်းလူစိုးကြီးကို၎င်းတတိကျနေပါသည်။သူများမကပါဆက်ကရောကိုခန္ဓာကရောရုပ်ရှင်တွေကစကားတွေကိုပြောပြီးဟန်အမှုရာတွေလုပ်နေမိပါသည်ဟဲ့ကောင်မပြေနဲ့ကွာကိုင်းမှတ်ကြရောကွာဟုဆိုကလေထဲတွင်လှန့်ပစ်သည့်ပုံမျိုးလုပ်နေပါသည်ပြီးတော့စီနာမင်းသမီးလေးကိုမြင်းပေါ်မှာတင်ပြီးမြင်းကိုဒုံဆိုင်သွားတယ်နော်ကျွန်တော်နောက်မှချိုသားသည့်အတန်ကလေးတတန်ကိုကြားလိုက်ရပါသည်နောက်တော့လှည့်ကြည့်လိုက်သည့်အခါတွင်အရှိပြဝဲတုံးကကျွန်တော်ပြီးမှအပေါက်တွင်ရက်ကြည့်နေသည့်ကောင်မလေးကိုတွေ့ရပါသည်ကောင်မလေးမှာညစ်ပတ်သည့်အဝတ်အစားများကိုဝတ်ထားပြီးဆေးရောင်ချဲထားသည့်ခုံဖနက်ကိုစီးထားပါသည်သူသည်သူ့ကျစ်ဆက်မိကလေးများကိုလက်ဖြင့်ဖြွားနေပါသည်လက်တပ်ဖက်တွင်မူတခြားလုံးများကိုခိုင်းထားပြီးပစက်ထဲတွင်လည်းမြုံနေပါသည်ကျွန်တော်တို့သည်တယောက်ကိုတယောက်လှမ်းကြည့်လိုက်မိကြပါသည်ကျွန်တော်မှကောင်မလေးကိုတော်တော်သဘောကျသွားပါပြီသူဒီနားမှာခဏထိုင်ရအောင်လေးဟုကျွန်တော်ကပြောပါသည်သူကလည်းထိုင်ခြင်းနေဟန်တူပါသည်ကျွန်တော်ဒီသူ့လက်ကိုဆွဲကပြိုပြက်နေသည့်ညိုယိုးကြီးမုတ်ဦးအောက်ကလေကတိပေါ်သို့တက်လာခဲ့ပါသည်ထိုလေကတိများမှာလည်းပြိုပြက်နေကြပါပြီထိတ်ဆုံးသို့ရောက်သည့်အခါတွင်ငိုကုတ်စပိုင်းနှင့်ပြအုံးများကိုမြင်ရပါသည်ကျွန်တော်တို့နှစ်ယောက်သည်စကားမပြောမိကြဘဲအတူထိုင်နေမိကြပါသည်ပြောစရာစကားလဲရှာမတွေ့ပါကျွန်တော်စိတ်ထဲတွင်မူထူးဆန်းသည့်ခံစားချက်တစ်မျိုးပေါ်နေပါသည်သူ့မျက်နှာနှင့်ကပ်လိုက်သည့်အခါတွင်မြေသေးနှင်းနှင့်ရောနေသည့်သူ့စပင်မှမှွေပြန့်သောအနံ့ကိုရှူလိုက်ရပါသည်ထို့နောက်တခြားလုံးတင်းသောအနံ့ကိုရပါသည်ကျွန်တော်သည်ပါကလေးကိုရောနမ်းလိုက်ပါသည်ကျွန်တော်ကနမ်းသည့်အခါသူငြိမ်နေပါသည်နမ်းမိသည့်အခါတွင်လည်းသူသည်တကြားလုံးဆက်ဆုပ်နေပါသည်နောက်ဆုံးတွင်သူကပြန်ရန်ပြောပါသည်ကျွန်တော်ကသူ့လက်ကိုဆွဲပြီးတားပါသည်နေပါအောင်ဟာမတော်ပါနဲ့ဟု
အင်းအင်းသွားတော့မယ်ဘယ်ကိုသွားမှာလဲဟုကျွန်တော်ကစိတ်တူတူဖြင့်မေးသည်ဝမ်းဆွဲတဲ့စီကိုသူကအိမ်ချင်အိမ်ကိုလက်ညှိုးထိုးပြသည်ဘာလို့သွားမှာလဲမင်းမြန်လာခဲ့ပါလို့သွားခေါ်မလို့ဘာဖြစ်လို့လဲအမေပိုင်းနာနေလို့အိမ်မှာဩနေတယ်အမေကဝမ်းဆွဲတဲ့ကြီးကိုမင်းမြန်ခေါ်ခဲ့လို့ခိုင်းလိုက်လို့ဝမ်းဆွဲတဲ့ကြီးကိုခေါ်ပြီးရင်ပြန်လာမှာဟုတ်လားသူကကောင်းနေပြသည်သူကသူ့အမေခန်းလိုက်သည့်အလုပ်ကိုပြောသည့်အခါတွင်ကျွန်တော်သည်အမေခန်းလိုက်သည့်အလုပ်ကိုအမတ်ရကရှင်ထဲတွင်ထိတ်ခနဲဖြစ်သွားသည်ကျွန်တော်ကအရင်ရှိလျင်အသုံးပြုလို့ရှိသောလက်နက်ကိုသုံးပါသည်ကျွန်တော်သည်အတန်းထွက်အောင်ငိုပြီးပြန်လာပါသည်ကျွန်တော်ငူတန်းကိုကြားလျင်အမေသည်ထွက်လာပြီးအကျိုးအကြောင်းမင်းမြင်ထင်ပါသည်သူ့ရာတွင်အမေထွက်မလာပါကျွန်တော်သည်အိမ်ထဲသို့လိုက်ရှာပါသည်အမေမှာမိဖို့ထဲတွင်လည်းမရှိပါအမေပဲသွားနေသည်။ဘယ်အချိန်ပြန်လာမည်နည်း။အိမ်တွင်ကျွန်တော်တယောက်တည်းရောင်းတောင်းတောင်းဖြစ်နေပါသည်။ထိုစဉ်အကြံတစ်ခုကျွန်တော်ရပါသည်။ကျွန်တော်သည်ပကံတစ်ချက်ကိုကောက်ယူကာကျွန်တော်စုဘူးထဲမှငွေတစ်ချက်ကိုယူပြီးပဲဆိုင်သို့ထွက်လာခဲ့ပါသည်။ဆိုင်ရှင်မှဖုန်တန်းလျားတစ်ခုပေါ်တွင်နှစ်ဖူးပေါ်လက်တင်ပြီးအိပ်ပျော်နေပါသည်။ပဲလော်ထည့်ထားသည့်ဘူးများလည်းမရှိတော့ပါ။လယ်ပင်ရှိရှိနှင့်စီပလင်းများမှလည်းစင်မပြန်ရောက်နေကြပါပြီ။ချောက်ဖြူသားခင်းထားသည့်ဇပွဲမှလည်းစေးကြောထားပါသည်။ဦးလေးဦးလေးဟုကျွန်တော်ကခတ်တူတူခေါ်ပါသည်။သူကဟောက်နေသဖြင့်ကျွန်တော်ကသူ့ပခုံးကိုအသာတို့ပါသည်။ဆိုင်ရှင်သည်လက်ကိုအလန့်နှကြားမြောက်လိုက်ပြီးညီရဲနေသောမျက်လုံးများကိုဖွင့်၍ကျွန်တော်ကိုကြည့်ပါသည်။ဦးလေးဘာလာလို့ပြန်လာလဲကွာ။ကျွန်တော်ကိုမှတ်မိသွားသဖြင့်ခက်ထန်ထန်မြည်ပါသည်။မိမဲစီနဲ့ပဲလော်တော့တချက်ဟိုးပြပါဘာကျွန်တော်မှပကံလဲပါပါတယ်ပတ်စံလဲပါပါတယ်ဟဲ့ကောင်းလေးတွားတွားလာရှုပ်နေနဲ့ငါကောက်ရိုက်မိလိမ့်မယ်ကျွန်တော်ကရှမ်းမြဲရနေသည့်အခါသူသည်ကျွန်တော်ကိုခပြင်းပြင်းကျုံပြစ်လိုက်ပါသည်ကျွန်တော်သည်ပလက်လန်ကျသွားပါသည်ကျွန်တော်သည်ငိုချင်စိတ်ကိုအနိုင်နိုင်ချုပ်တီးပြီးလဲရောင်မှထပါသည်လက်တဖက်တစ်ချက်စီတွင်လည်းပကံပြားနှင့်ပတ်စံကိုကြစ်ကြစ်ပါအောင်ဆုပ်ထားပါသည်ကျွန်တော်သည်သူ့ကိုပြန်၍မိုက်ကြည့်ကြည့်နေပါသည်ကျွန်တော်ပြန်ပြင်းမိဟုစိတ်ကူးမိပါသေးသည်သူ့ရာတွင်လူစွမ်းကောင်းလိုတတိမျိုးမွေးရမည်ဆိုသည့်စိတ်ကလေးပေါ်လာသဖြင့်ခက်တီတီရက်နေပါသည်ထို့နောက်လက်ထဲတွင်ကင်ထားသည့်ပကံဖြင့်တအားပြပောက်လိုက်ပါသည်ပကံသည်လေထဲတွင်မိခနဲအော်မီပြန်တန်းကသူ့ကောင်းကြီးကိုတွားမှန်ပါသည်ထို့နောက်ဖနှောင်းနှင့်တင်ပါတသားတဲ့ကြအောင်လှည့်ပြေးခဲ့ပါသည်ပြေးလာရင်လဲကျွန်တော်စိတ်ထဲတွင်လူစွမ်းကောင်းကလူချမ်းကြီးတက်ခဲ့တယ်လို့သူ့ကိုအသေးတက်ခဲ့ပြီဟုချိန်နေပါသည်ကျွန်တော်ဒီမြို့ရိုးဟောင်းကြီးနားရောက်သည့်အချိန်အကုန်ပြေးခဲ့ပြေးလာခဲ့ပါသည်မြို့ရိုးနားရောက်သည့်အခါတွင်မှမော်ကြီးပန်းကြီးဖြင့်နောက်ကိုလှည့်ကြည့်ပါသည်တို့ရာတွင်နောက်မှမိသူများလိုက်နာသည်ကိုမမြင်ရပါကျွန်တော်ဒီထိုအခါကြားမှရက်ပြီးအမောဖြေနိုင်ပါသည်အမောဖြေရင်ဒုတိယပကံတစ်လုံးဆုံးခဲ့သည့်ကိစ္စကိုမိတို့ဖြစ်ရှင်းမိနည်းဟုစဉ်းစားနေပါသည်အိမ်တို့တိုက်ရိုက်မှုပြန်ရန်ကျွန်တော်ကိုဒီဆုံးတစ်ခုကတတိပေးနေပါသည်ထို့ကြောင့်ကျွန်တော်ဒီဘာမှမစဉ်းစားတော့ပဲခြေဦးတရာလျှောက်သွားနေပါသည်ပြန်လာလျင်ကျွန်တော်ကိုအမေရိုက်မိမှုချအရိုက်ခံရမည်အတူတူနောက်မှအရိုက်ခံရအောင်အချိန်ရွှေ့ထားလိုက်ခြင်းသည်ကျွန်တော်လက်ထဲတွင်ပိုက်ဆံတော့ရှိသေးသည်အကြိုက်မခံရခင်ပိုက်ဆံကလေးတော့တုံးလိုက်ခြင်းသေးသည်နောင်မှဖြစ်လို့ရဖြစ်စေတော့တို့ရာတွင်မျက်လက်စရာကောဘဲရောက်သွားပြီနီအရှိတ်ပြဝဲကောဘဲရောက်သွားပြီနီကျွန်တော်တူတူကိုလိုက်ရှာသည်တို့ရာတွင်ရှာမတွေ့ပါလိုက်ရှာ၍မတွေ့သည့်အခါတွင်မော်မော်ဖြင့်ကျွန်တော်သည်ကောင်မလေးနှင့်ချိန်ထားသည့်မြူရိုးပြက်နာကလေကားကြီးပေါ်သို့တက်လာခဲ့ပါသည်ကျွန်တော်သည်ချွတ်ချင်းနဲ့သင်းနေသောကောင်မလေးကိုနိုင်ရန်စောင့်နေပါသည်။ကောင်မလေးသည်ကျွန်တော်ကိုဆွဲအောင်လှုပ်သွားပြီဟုထင်ပါသည်။ထို့အတွေ့မျိုးကိုကျွန်တော်တခါမှမတွေ့ဘူးသေးပါ။ကျွန်တော်ထိုင်ဆောင်နေပြီးအတန်းကြာသည့်အခါတွင်ကျွန်တော်နောက်နားစီမှတီးတူးစကားပြောတဲ့များကိုကျွန်တော်ကြားလိုက်ရပါသည်။ကျွန်တော်သည်လေကားကြီးထိတ်သို့တက်လာပြီးတစ်ဖက်သို့ကြည့်လိုက်ပါသည်။မျိုးရိုးအောက်ခြေတွင်အမျိုးသားတစ်ယောက်နှင့်အမျိုးသမီးတစ်ယောက်တို့ထိုင်နေကြပါသည်တီတိုစကားပြောတံများမှာသူတို့စီမှထွက်ပေါ်လာခြင်းဖြစ်ပါသည်အမျိုးသားမှာလူလီလူလွင့်တစ်ယောက်နှင့်တူပြီးအမျိုးသမီးမှာသူများကိုကြောင့်သည့်
ကျပ်စီမတယောက်နဲ့တူပါသည်သူတို့လည်းကျွန်တော်တို့နှစ်ယောက်လိုထိတွေ့ခြင်းဖြစ်သည်ထင်ပါသည်ကျွန်တော်သည်သူတို့နှစ်ယောက်ကိုချောင်းကြည့်ရင်ဆဲလှရှားနေပါသည်ပျော်လဲပျော်ကြောက်လဲကြောက်ဖြစ်နေပါသည်သူတို့နှစ်ယောက်သည်ထထိုင်ကတယောက်ကိုတယောက်စကားမပြောဘဲငူငူကြီးတွေထိုင်နေကြပါသည်အတန်ကြာသည့်အခါတွင်အမျိုးသားကစား၍စကားပြောပါသည်ပိုက်ဆံပေးဦးရှေ့မှာပိုက်ဆံကြီးပဲတောင်းနေတာပဲနေကအလကားကောင်မအမျိုးသားကတတွေးကိုဖြစ်ကနေထွေးလိုက်သည်နေကောတခုအမျိုးသားကအမျိုးသမီးပါကိုခက်ပြင်းပြင်းလက်ပြန်ရိုက်လိုက်ပါသည်အမျိုးသမီးကမြေကြီးတစ်စုပ်ကိုကောက်ပြီးသူ့မျက်နှာကိုပတ်လိုက်ပါသည်အမျိုးသားကအမျိုးသမီး၏လက်ဘင်းကိုထားညစ်ပါသည်အမျိုးသမီးကအတင်းယုံပါသည်အမျိုးသမီးကအော်တော်လဲအတန်မထွက်လာပါမျက်လုံးကြီးတွေပြူပြီးခြေထောက်ကမြေကြီးပေါ်မှာလွတ်နေပါသည်ကျွန်တော်ကြောက်ကြောက်ဖြင့်ကြည်နေပါသည်အမျိုးသမီး၏နှာခေါင်းမှသွေးရည်စီးကျလာပါသည်ကျွန်တော်သည်ထလန့်အော်ပါသည်အမျိုးသားကမော်မကြည့်မိကျွန်တော်သည်မျိုးရိုးပြတ်ပေါ်မှခုံစင်းကခြေဥတီရသို့တအဆုတ်ပြေးလာခဲ့ပါသည်ကျွန်တော်အသက်ကိုမျှမရှူနိုင်ပဲဆုတ်ပြေးလာခဲ့ရာနောက်ဆုံးတတိယရက်ကြည့်လိုက်သည့်အခါတွင်အမိုးခုံခုံကြီးတွင်ရှိသည့်လမ်းဆောင်လမ်းကားတစ်ခုတို့ရောက်နေသည်ကိုတွေ့ရပါသည်ကျွန်တော်သည်ထိုနေရာသို့တကားမျှမရောက်ဘူးပါကျွန်တော်နေသည့်ရက်ွက်ပင်လျင်ဘယ်နှရောက်နေသည်ကိုကျွန်တော်မသိပါလမ်းဘေးတစ်ဖက်တစ်ချက်တွင်မျက်မှတ်မြင်တံတောင်းသားတွေတစစာတောင်းနေကြပါသည်အရက်လေးမျက်နှာမှလာသောလမ်းသွားလမ်းလာများသည်ဘသူကိုမျှဂရုမစိုက်နိုင်ပဲကိုယ်ကိစ္စနဲ့ကိုယ်ခတ်တုံတုံသွားနေကြပါသည်ကျွန်တော်သည်မျက်စိလဲနေပါသည်အင်ကိုဘလို့ပြန်ရမည်ဆိုသည်ကိုပင်မသိတော့ပါလမ်းသွားလမ်းလာတယောက်ယောက်ကိုမေးရမည်လားဟုစိတ်ကူးမိပါသည်ယခုနှင့်ပဲလော်ဆိုင်ရှင်ကိုလူလူမျိုးမျိုးရိုးပြတ်ကြီးနာကလူလေလူလွင့်လူမျိုးနှင့်တွားတွေ့လျင်ဤသို့လုံမည်နီဖျားသည့်ကြာမ၍ကျွန်တော်ကိုလိုက်ရှာနေသည့်အမေနှင့်တွားတွေ့လျင်မိမြကောင်းမည်နီသို့မဟုတ်ကျွန်တော်မှတ်မိသည့်အဆောက်အအုံတစ်ခုခုနေရာတစ်ခုခုအမှန်အသားတစ်ခုခုကိုတွေ့သည့်အတိလျှောက်သွားရမည်လောကျွန်တော်သည်ပြပြတတ်သာမြင်မြန်ဆန်းဆန်းဆုံးဖြတ်ရတော့မည်ဖြစ်ပါသည်အချိန်မရှိတော့မိသားသည်ကုံဆုံးလျက်ရှိကနှိဝတ်ဆန်းချသည့်အမောင်တို့သည်တက်ဆင်းလာတော့မည်ခုပြပြပေးသွားတဲ့ဝတ္ထုလေးဟာဆိုရင်ဖြင့်1993ခုဇွန်လအရှင်ဝင်သစ်မဂ္ဂဇင်းမှာဖော်ပြထားတဲ့ဝတ္ထုတူလေးပဲဖြစ်ပါတယ်ရှင်ခုဖျက်ပြပေးသွားတဲ့ဝတ္ထုတူလေးကိုတဏိတက်တယ်ဆိုလို့ရှိရင် like and subscribe လုပ်ဖို့မမေ့ပါနဲ့နော်။နောက်ထပ်ဖျက်ပြစီခြင်းနဲ့ဝတ္ထုလေးတွေရှိလို့ရှိရင်လည်း comment မှာရှိခင်းနိုင်ပါတယ်။ဒီနေ့တော့ဒီလောက်ပါပဲရှင်။နောက်နေ့တွေမှာလည်းနောက်ထပ်ဝတ္ထုတူတွေဖျက်ပြဖို့ပြန်လာခဲ့ပါမယ်။မင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။ကျွန်မကတော့စာဖတ်သူမီနီပါ။